东龙，咋嘞？真金表比多少比？我忘了。喏，不话嘛，真金表比多少比？没得撇，妹妹呢？不得比了嘛？妹妹的，喏，谁家妹妹的？那龙东龙拖的多，谁家三万妹妹的？那龙东龙拖的多，得先从那得开的路，表比多少比喏？谁家三万也妹妹的？那龙东龙拖的多，那三万钱嘛，得先从那得下来喏。那龙东龙拖的多，谁谁欧啥的够标杆喏？妹妹也强大，最王母的够标杆喏，谁谁欧啥的够标杆喏？阿龙，你还能表你呢喏？那龙东龙，我不怕别看没有拽慢你欧马啦。那龙东龙，我不怕别看没有拖你欧马啦，买卖你欧马啦，有顿你欧马啦。但老收嘛，你老没要啦。单位干没压的有啦，或者的。对嘛，他表你啦，单位干没压来的有啦。那龙东龙，我们老家吧呢，我们老家吧呢。那龙东龙，我们老家吧呢。你那龙东龙没，不怕别没，不怕别没。那龙东龙，那龙东龙。啊，没看你表你啦，比都困难打的你不嘛？没看你表你啦，不罗马表没有，今天罗马拖着你啦，棒打奶奶，棒打奶奶，巴拉喵喵，哪么来个有啦？那不哇哦，他妈没一点龙，这些都让其他人都表你啦，哪么来个有啦？啊，明天谁在那他比表表表呢？没看你表表表你啦，不罗马表没有，今天龙都龙没拖着你，这青龙。不应该给包下耶，怎么那老人收入给啥包子老没？这这是在哪里老没？老钱哪老比着？不话嘛，老钱哪老比着？老没病，谁在那他比表呢？不罗马表没有？不应该给包下耶，怎么收入了给包下耶？给啥包下耶？老包下耶？老钱哪老比比老没？真难哦，我只吃嘛呢老没？喏，么嘞给包下耶？怎么？怎么那老李收我了？没得给包下耶？怎么没得交完了？没得给包，怎么下耶？怎么那老李收我了？哪欧没变？在哪欧？哪家欧没？我拖把的表娘，听那老妹拖拖着你了。听那老到老没听拖着你了。咱俩表娘嘛拖呢，嘛拖家呢，嘛拖家呢，咱俩表你了。谁在那他不罗马他娘？喏，你妈没一片在读的嘛？喏，那对，不话在小龙那龙的吗？那龙东龙说，毛脸毛脸毛丑，那龙短眉，喏，被人爬的，喏，爬官家的，跟那哪家爬的，给我拿来，都都抓起来，这青龙不话在小龙，喏，跟那哪家的，毛脸哪的，面满银的，抓笔，薄饼的长杆的，抓笔面满银的，毛脸哪的，抓笔啊嘛，不推呢，里面那样，喏，爬三楼三杆嘛，不是有的嘛？不玩的小龙，喏，过不玩的小龙，把吹呢没赢呢，把三楼烧干嘛不是有？那楼栋楼楼开了，把楼嘛不楼里面那楼，喏，把吹下来毛来嘛叫楼的，毛来也变哪边个了？里面那变成土了，像家来土没嘛来土，家老怕撇的，怕撇要亏撇要，拜三户的公标，带给来标，家里来标，应给来标，水里来标，公标。那收地啊，地钱收两地啦，阿六七千啊啦，阿六七千啊啦，那老多老拖来住哩，阿六七千啊啦，得啦，谁得啦？那表弟啦，你老家啦，奶奶那边家啦，你老爸啦，你还爸你啦，你老家啦，奶奶那边家啦，谁得啦？那得啦，表弟啦，表弟咩啊？多大穿哪边？没老家啦，那都表弟，你那老多老没老家啦，那都表弟啦，大我老弟家啦。比老没得难哦，喏，给包下来说老没，没老的脸啥个嘞？你那老东龙，没再把葫芦表你了，那老东龙，那老东龙，没再胡闹，他下来表他，没再胡闹，那老东龙，老话没再胡闹，他老没再把葫芦表他了，那老东龙，那老东龙，哪么不得呢？哎，那老东龙出来就哪么不得呢？没再胡闹啊！对吧？对这种的对他的对吗？对这种的对他的对吗？那老东龙的对这种的对他的对吗？
တလောက်ပြောနေတာနှလုံးသုံးလုံးမလောက်ပါနဲ့မလောက်ပါနဲ့ဆိုတာနင်တို့ရတာနင်းနေเนาะပါတာများများပါဝါတာများများနင်တို့ရတာနင်းနေနင်တို့နားမလည်သေးဘူးလားနင်တို့တောင်းဝင်ကမရသေးဘူးလားတခါလဲဆုံးမာတာအဲ့ဒါငါဆေးရတခါလဲဆုံးမာတာပြောတော့နားမလည်ဘူးခါလဲနှလုံးသုံးလုံးမလောက်ပါနဲ့မလောက်ပါနဲ့လို့ပြောနေတာတလောက်လှုပ်ချင်ဒီနှလုံးသုံးလုံးမတရားလှုပ်ချင်နေတာเนาะဒီနှလုံးသုံးလုံးနဲ့ချမ်းသာတယ်ဆိုတော့ညီတို့ကြားဘူးလားညီတို့ကြားဘူးလားကြားဘူးလားနှလုံးသုံးလုံးနဲ့ပတ်သက်ပြီးညီတို့ချမ်းသာတယ်ဆိုတော့ညီတို့ကြားဘူးလားဒီနှလုံးသုံးလုံးဒီနှလုံးသုံးလုံးထိုးလို့ချမ်းသာတယ်ဆိုတော့ညီတို့ကြားဘူးလားကြားဘူးလားနှလုံးသုံးလုံးထိုးပြီးချမ်းသာသွားတာကြားဘူးလားမလောက်ပါတယ်လို့တော့ပြောနေတာ哦စေတနာနဲ့တော့အမုန်းခံပြီးပြောနေတာငါမုန်းခံပြီးထွက်ပြောနေတာนี่ดองอ่ะบอกกันนี่ทั่วเปลี่ยนนี่ล่ะงาเสตนาป่าลูกงาม้งจิ๋มบงเนาะดีนะลุงต้องลงไม่ท้อบาเลยโหลเปล่าม้งจิ๋มบงงาโอ้งาม้งโหลไม่ปัดตันเนี่ยยะเลยไม่ปัดตันเนี่ยงาม้งกันนี่ทั่วเปลี่ยนนี่ล่ะไม่หลบบาเนี่ยโหลตะหลอกเปลี่ยนนี่ล่ะโอ้ตะลุงต้องลงไม่หลบบาเนี่ยโหลเปลี่ยนนี่ล่ะโอ้เปล่าโหลไม่อยากดีนะลุงต้องลงตาแม้นนี่ล่ะနင်တို့ပြန်ဆက်စစ်ကြည့်ကြည့်နင်တို့ကိုယ်တင်တို့ပြန်ဆက်စစ်ကြည့်ကြည့်ဘယ်လောက်ရပြီလဲအဲ့နှလုံးသုံးလုံးပေါက်လို့ဘယ်လောက်ရပြီလဲနင်တို့ချမ်းသာပြီလားဟမ်နင်တို့ရွှေတပိတ်တာဝယ်နိုင်ပြီလားနင်တို့ဝယ်နိုင်ပြီလားစိတ်ကတအားတို့တာမလောက်ပါနဲ့တို့တော့ပြောနေတာဟုတ်ဘလောက်ကြပါနဲ့တော့နှလုံးသုံးလုံးကိုနော်တောင်းပန်ပါလေရှစ်ကြီးခေါ်ပါလေမလောက်ကြပါနဲ့တော့တခါလာတဲ့ဒီ messenger မှာဒီနှလုံးသုံးလုံးပဲလာလာတောင်းတယ်ဒီနှလုံးသုံးလုံးပဲလာလာတောင်းတယ် messenger မှာမထောပါနဲ့နှလုံးသုံးလုံးကိုမလောက်ကြပါနဲ့တောင်းပါပါလေခေါင်းတွေသာသမီးတွေမလောက်ကြပါနဲ့တော့နှလုံးသုံးလုံးကိုဘဝတွေပြတ်နေလို့ပါဒီနှလုံးသုံးလုံးနဲ့ဘဝတွေပြတ်နေလို့ပါမလောက်ကြပါနဲ့တော့ဘလို့မှပြောမရဘူးပြေလာအောင်မယ်ဓာန်းကိုရောက်လာအောင်မယ်ကဲပါအောင်ဆရာရဲ့နှလုံးတွေရှုံးကုန်လို့ပါကဲပါအောင်ဆရာရဲ့နှလုံးတွေရှုံးကုန်လို့ပါဆိုတော့လာအောင်မယ်နေတို့တွေလာအောင်မယ်ပြင်တအားဟာယ်ဆိုစေတနာဒေါသဖြစ်တာလုံးဝမလုံနဲ့လုံးဝအဆသွားမလုံနဲ့အိမ်မက်လို့ပေးပေးဘာပဲပေးပေးနမိတ်ပြန်ပေးပေးအတိုက်ပြန်ပေးပေးမကြိုက်ဘူးတော့ငါမကြိုက်ဘူးတော့နှလုံးထိုးတာမကြိုက်ပါဘူးမလုံနဲ့နှလုံးထိုးတာကိုမကြိုက်ဘူးလုံးဝမပတ်သက်နဲ့နော်နှလုံးသုံးလုံးဆက်လုပ်နေမယ်ဆိုရင်အေးကြောင်အေးကြောင်နှလုံးသုံးလုံးဆက်လုပ်နေမယ်ဆိုရင်သစင်ကိုဖြတ်သစင်နဲ့ဆက်တွေ့ဖြတ်နှလုံးသုံးလုံးဘာကြောင့်အိမ်ပြတ်ကြောင့်ပဲလှုပ်လှုပ်ဘာကြောင့်ပဲလှုပ်လှုပ်လုံးဝမလှုပ်ရဘူးငါတတ်တယ်မှာငါမိတ်ချတယ်လုံးဝမလှုပ်ရဘူးနှလုံးသုံးလုံးနော်အိမ်မက်ကြောင့်လည်းမလှုပ်ရဘူးနော်နမိတ်ပေးလို့လည်းမလှုပ်ရဘူးအတိတ်ပေးလို့လည်းမလှုပ်ရဘူးဒီနှလုံးသုံးလုံးတော့မပတ်သက်ပါနဲ့တော့မပတ်သက်ပါနဲ့ငါမကြိုက်ပါဘူးလောကမကြိုက်ပါဘူးနော်လောင်းကစားတွေအကုန်လုံးမကြိုက်ဘူးလောင်းကစားတွေပတ်သက်လာရင်မကြိုက်ဘူးနော်ပြည်သူတွေငါမုန်းခံပြီးပြောတာငါမုန်းစင်မုန်းမုန်းစင်မုန်းကြငါမုန်းစင်မုန်းကြငါမုန်းခံပြီးပြောတာနေတော့အတွက်ငါမုန်းခံပြီးပြောတာနော်နေတော့တွေအတွက်မုန်းခံပြီးငါပြောတာငါမုန်းစင်မုန်းကြနော်မလောက်ကြပါနဲ့လောင်းကစားကိုမလုံးကြပါနဲ့တောင်းပါပါလေမလုံးကြပါနဲ့လောင်းကစားကိုမလုံးကြပါနဲ့နော်ဒီလောင်းကစားကိုမလုံးကြပါနဲ့ဘဝတွေပြတ်နေလို့ ਆ ဒီလောင်းကစားဘလို့မပြောမရဘူးဒီလောက်ကစားကိုတအားလုံနေကြတာတန်းတန်းမှာလာတဲ့သူတွေအများကြီးเนาะဘေးတွေဟောကမ်းမှာဆေးရဘေးတွေဟောကမ်းမှာလာနေတဲ့သူတွေအများကြီး
ကဲပါအောင်ဆရာရေနှလုံးတွေရှောင်းကုန်လို့ကဲပါအောင်ဆရာရေနှလုံးတွေရှောင်းကုန်လို့ဒီတော့